မိဝင်းဖို့ကဗျာလေးလေပြာတက်တဲ့ယူပါယုံတွေရဲ့အလဲစားခံကျင်လွန်းလို့တဆက်ဆက်တုံနေသူပါအတိတ်ပဲရှိချင်းတွေနောက်ငါမလိုက်ခဲ့တာနှစ်ပေါင်း30ကျော်ခဲ့ပါပြီကွာငါအိမ်မက်တွေကိုပြဝဲလုပ်ဖို့မိဝင်းရှိရာငါရောက်လာခဲ့ရဲ့ငါဆိုတဲ့ကောင်ကတော့မအိပ်ဆက်ဖဲလဲအိမ်မက်တွေအမြဲတမ်းမက်နေတဲ့သူပါငါကြိုက်ချီပြန်တမ်းမဲ့အလင်းနဲ့တတန်းထိငါရာဇဝင်ငါအစင်လားငါတက်မှတ်မှုဥယျာဉ်နန်းတော်ငါတွေးခေါ်မှုနမိတ်ပုံပန်းပွင့်ငါတင်ကေတငါကိုရောင်ကိုဝါကဘာနဲ့အလင်းအမှောင်မျှတတိတ်တီးချစ်လက်ပူနွေးချစ်ခင်တမတ်မှုခွန်အားပြင်းချတာငါအတ္တရဲ့ကောက်ကွေးတင်းမြင်တဲ့မျက်နှာကြောင်းပေါ်မှာစိတ်စောအဟုန်ပြင်းထန်မှုနဲ့အထီးရတောင်တန်းတွေအထက်ထက်ကြော်ဖြတ်ပြီးငါရောက်လာခဲ့ပေါ်ပလက်လှမ်းပြီးပြန်တန်းခြင်းအတက်ကိုတင်ယူခဲ့တဲ့ငှက်တကောင်လိုမိဝင်းရှိရာငါရောက်လာခဲ့ပေါ်ညင်းဆိုခြင်းခံလိုက်ရတဲ့တပြင်းချတန်တစ်ခုနဲ့အတူအမြင့်ဆုံးတောင်တန်းအနက်ဆုံးပင်လေအကျယ်ပြန့်ဆုံးဟင်းလင်းပြင်စီငါထွက်ခွာသားရတဲ့အခါမိဝင်းမင်းနောင်တတွေနဲ့မကြံရက်စေခြင်းဘူးလူတွေကငါကြောင့်တချင်းလို့ပြီးဆိုတဲ့အချိန်ကြမှာနောင်တတွေနဲ့မကြံရက်စေခြင်းဘူးငါအချစ်နဲ့မင်းကပါတီမှာယုံပါခုကိုပဲကြည်လေလူတွေငါ့ကိုမေးကုန်ကြပြီစပင်အဖွေသားနဲ့ကနဝင်းဆွေးသမားကြီးဆရာပိုင်ဆိုးဝေရှင်မိဝင်းဆိုတာဘသူပါလဲတဲ့ပိုင်ဆိုးဝေ